တင်ရေချ ुन အလုံးပဲ့မိင်္ဂလာပါအနိမတ်အနိမဲကနေပြန်ခြေစူးလိုက်ပါတယ်။ဒီနေ့နေဆော်ဘိမဲ့အနိမဲကတော့တကေတာရင်းရဲ့နောက်ဆုံးပိုင်းအပီဆိုဒ်25ပဲဖြစ်ပါတယ်။ဂျပန်မှာတော့ခီတာရိုက IC ကိုစာပို့နေတော့ဖုန်းဝင်လာခဲ့ပြီးအိုင်ကကွန်ပျူတာကြောင်းခီတာရိုလက်လန်သွားခဲ့ကာဂျာမောက်တဲ့ဖြစ်ကငါရဲ့ကန်ဆုံမှုကြောင်းဖြစ်မဲ့ထင်းနေ။နင်ကဘယ်ဆေးရုံမှာလဲ?ငါတို့လာခဲ့မယ်လေ။စကားပြောလိုက်ရင်ပြောသွားမှာပါ။ခြေစူးပဲစောင့်နေပါမယ်။ဆေးရုံရတီနေရာကိုခီတာရိုစီမသိပို့လိုက်တယ်။ အိမ်ရတော့ခီတာရူလိုလေကျူတူကိုလိုက်သွားဖို့တိုင်မနေကြကအိုက်စီကိုသွားပြီးနဖ ्या ကောင်ကိုရှင်းပြရမယ်။အောင်မြင်မှုမသေးချပြိမယ်။သေးချခွက်ချပြီးငင်ဆိုင်ပို့လို့ရလိမ့်မယ်။အရှင်းကနဖ ्या တပားနေငင်ဆိုင်ဘူးတယ်မလား။အဲ့တုံးကလက်ချင်းစာဒီအနိုင်အောင်လုပ်ခဲ့ရတယ်လေ။အခုနဖ ्या ကောင်ကထင်နာနာတပ်ပူပြီးအားကောင်းနေတယ်။နေရကောင်နေပြောင်းကောင်းနိုင်စွမ်းလည်းရှိပြီးသူကခုသပေးမယ့်အစီခံဝွင့်ကြီးဆက်နက်ကောင်လည်းရှိတယ်။ဒါပေမဲ့ငါမှာပလန်တစ်ခုရှိတယ်။စသားတဲရဲနဲ့ပြစ်ဒိစာမှာတဲရဲကိုအရံထားပြီးစတဲ့တဲရဲဒီနဲ့ငါထောင်ချီတက်ခွက်ကိုဖန်တီးရမယ်။နဖ ्या ကောင်ကအလဲမှာပိတ်မိသွားရင်အနိုင်အောင်လို့စသားတဲရဲနဲ့ပြစ်ဒိစာမှာတဲရ ပြမတ်တူကိုရှယ်ဖြုတ်ကြတာပေါ့ဒါဆိုရင်တမျိုးလုံးကိုကာမီလောက်တဲ့ဂျင်းသားတွေကိုဖန်တီးရမှာမလားအေးအလိုလိုလိုက်ရင်ညိုတဲ့ကလူတွေလဲဂျင်းသားထိတ်ကုန်ပါလေဂျင်းသားကိုဆွဲခေါ်မဲအစာထုတ်နဲ့ညုတ်ကိုစားဂျင်းသားအထိတ်ခံမဲအစာထုတ်ကိုပြင်းစင်ထားတယ်ညိုတဲ့ကမျိုးကြီးတွေနဲ့အစာထုတ်ဖန်ပြီးထားတာအဲ့ဒါကညိုတဲ့ကဂျင်းသားတန်းတွေကိုလှည့်ပြောင်းပေးလိုက်မိတယ်ဂျင်းသားကိုဆွဲခေါ်မဲအစာထုတ်ကလည်းတော့ချက်ပဲအဲ့ဒါကလေညိုတဲ့ကထီးခိုင်းမှုတွေကိုနှပြက်ကောင်းစီကိုလှည့်ပြောင်းပေးလိုက်မိတယ် ဒါပေမဲ့နဖ ्या ကောင်ကိုအစာထုတ်ဖို့လို့လုံပါလေတူညီတဲ့နီလနဲ့အမှတ်တရ၄လုံပဲအဲ့တင်ငေးတာနဲ့လားဟုတ်တယ်နဖ ्या ရဲ့အသားတဲကိုအစာထုတ်နဲ့ခါရချိဆက်နေအောင်လုံပါသူရဲ့ထံရီကပြန်ကောင်းနိုင်တယ်လေရဲရဲ H ကတည့်ရဲမနဲ့တိုက်ခိုက်လိုက်ရင်ပြန်မကောင်းနိုင်တဲ့တံရီရရသွားလိမ့်မယ်မျိုးအနံ့ကိုဂျင်ဆာတွေလှုပ်ထားပြီးဂျင်ဆာရဲ့တက်ရောက်မှုတွေကမျိုးရဲ့အစာထုတ်ကိုလွှဲပြေးနေလိုက်မယ်အစာထုတ်တဲ့နဖ ्या ကိုချိဆက်ထားလိုက်ရင်ဂျင်ဆာနဲ့ထိခိုက်မှုတွေကြောင်းနဖ ्या ကောင်ကိုဖျက်ဆုတ်ထားလိုက်မယ်ဝိုးမိုက်လိုက်တာငါးတော့ချေဖြစ်ဖို့ကလည်းအတီးကငါးနေရာကိုရှောက်ဖွေးရမယ်ဒါပေမဲ့အဲ့နေရာတွေကတည့်ရဲချောက်လိုက်လို့နေမဲ့ကြီးရဲ့ နေပြဲနဲ့မရင်ဆိုင်ခင်မှာအရင်နေရာတွေကိုအရင်သွားရမှာပေါ့ဟုတ်တယ်အဲ့နေရာကအစွမ်းကြီးရဲ့တရေတွေကိုပါတစ်ခါတည်းဖန့်ခဲရမယ်နေပြဲကောင်ရဲ့အစီခံတွေကအာနေပြီပဲရှော့တွက်လို့တော့မရဘူးကြည့်ငါတို့ရဲ့ပလန်ကိုမနေ့ပြန်ကြရင်စကြမယ်ယာယီရီလည်းပြန်သွားခဲ့တယ်အေပြင်းရောက်တော့အဲကိုလေထိခိုက်မှုတွေကိုကောက်ကွယ်ပေးနိုင်တယ်အကျုပ်တွေကိုဂျော်ရီကိုပြလိုက်ပြီးမှုလုံထားတဲ့အကျုပ်တွေကိုပါတွေးလိုက်ရလို့ဂျော်ရီလည်းအံဩနေခဲ့တယ်တစ်ဖက်မှာတော့အိုင်နဲ့အိမ်မဆိုးနေမှနေတာကြောင့်အဲကိုတို့ကိုညှော်နေခဲ့ကမနေ့ရောက်တော့ဂျော်ရီတို့လည်းသူတို့ကထွက်လာဖို့ပြင်ဆင်နေကြတယ် ခိဒါရောပဏီလက်လက်ချိန်ပိတ်ဆက်ကြအောင်အန်အုံးနေကြပြီရဲ့ H ကတရဲ့မကူလဲစကီးနဲ့ပူโซလိုက်တာကြောင့်အယူထဲကိုလိုက်လာခဲ့တယ်ညနေရောက်တော့တရဲ့သိတဲ့အိမ်မှာပေါ်ထားခဲ့တဲ့ညာပလက်ကို GPS တက်လိုက်ကပဲပလက်ကိုတော့တូចကိုယူတော့ပို့ဆောင်ပြလိုက်ကြပြီးဒိုရတီရဲ့အဖွဲသားညာပလက်ကိုလာခိုးခဲ့ရင် GPS ကြောင့်သူရတီနေရာကိုတိရမှာပဲဖြစ်တယ်တစ်ဖက်မှာတော့ဒိုရတီတို့အဖွဲနဲ့ညာပလက်ရှိတဲ့နေရာကိုတိသွားကြပြီးသိဆုံးချက်သိရဲ့ကိုပါအသုံးပြုဖို့အတွက်ဒိုရတီနဲ့အတူတូចကိုထွက်လာခဲ့ကြကနဲ့ဖရက်ကောင်ကိုရှယ်ဖြုတ်မှန်ရှားရီတို့လဲတូចကိုထွက်လာခဲ့ကြတယ်အဆုံးထိရှိပိခဲ့ကြလို့တငယ်ချင်းတို့အလုံးကိုအတူပဲလုပ်တင်ရှိပါတယ်